ဘယ်လိုပြောမလဲစပင်းရှည်ရကြတော့ဘန်းအောင်ကွန်ထားရလဲကြိုက်တယ်မမီလဲကြိုက်တာနဲ့ထားဖြစ်တယ်။ Now ဘန်းအောင်လုံးနေကြစပင်းပုံစံလေးကြတော့လဲဘန်းအောင်ကအမှန်တည်းပြောရင်ဘန်းအောင်တခြားပုံစံနဲ့တိတ်မလို့ဖြစ်တာနဲ့အပြင်သွားလေတကူဘန်းအောင်အဆင်ပြေတဲ့ပုံစံလေးပေါ့နော်အဲ့လိုမျိုးပဲလုပ်ဖြစ်တာများရဲ့အဲ့ဒါနဲ့အဲ့ဒီစပင်းပုံစံလေးနဲ့ပဲအမြဲအပြစ်သွားဖြစ်တာများရဲ့အခုလောလောဆယ်ရောဘန်းအောင်အခုထွက်မဲ့အခွေမှာ concept တွေပဲပြောင်းမလားဘန်းအောင် look တွေပဲပေါ့နော်အများကြီးတော့ပြောင်းမှုမရှိဘူးထင်တယ်ဘန်းအောင်ထင်တော့နောက်ပိုင်းဆိုတော့မပြောတော့ဘူးလောလောဆယ်ဘန်းအောင်အရင်မပြောင်းသေးပါဘူး fashion ဘန်းကျတော့ဘန်းအောင်ကခေါင်းဝင်ဝတ်ရတာကြိုက်တယ်ခေါင်းဝင်ဝတ်ထားရင် comfortable ဖြစ်တယ်တချို့ကျခေါင်းဝတ်ထားရင် comfortable မဖြစ်ဘူးဘောင်းမီလေးဝတ်ရအဆင်ပြေပေါ့နော် shirt လေးဒါပေမဲ့ဘန်းအောင်ကျခေါင်းဝင်နဲ့ဆိုပို့ပြီးတော့တတောင်တတားရှိရမှာအဲခေါင်းဝင်ကိုကြိုက်တာပေါ့အဓိကတော့ခေါင်းဝင်လေးကြိုက်တယ်။နောက်အရင်ခေတ်ကလည်း vintage ပုံစံနည်းနည်း classy ဖြစ်တဲ့ပုံစံလေးကြိုက်တယ်။